ဇမနာဤသာအိမ်ဤအရေး၌၎င်းမြေကဘာရှိလေနာဝါများအပေါ်နေဘူးကျဲတဲတဲ၌၎င်းမိုးမခပင်နှင့်တပန်းပင်များ၏အရေးအောက်၌၎င်းဇမနာဤသာလူကျော်လူလှတိတ်တက်ထသည်တငယ်ချင်းခေါဝင်သားနှင့်အတူလူလားမြောက်လာခဲ့သည်မြေကဘာနာရေချိုးမီးလုံလောက်သောကြောင့်သူ၏ကြုံလီသောပခုံးများမှနေရောင်စားပြီးမွဲချောက်ချောက်ဖြစ်နေကြသည်တရဲဥယင်တွင်ကစားနေသောအခါ၌၎င်းသူမိခင်ဓမ္မသခြင်းသည်ဆိုနေစဉ်၌၎င်းသူဖခင်ပညာရှိသူခမိတ်များနှင့်တရားစကားဆွေးနွေးပြောကြားနေသောအခါ၌၎င်းသူမျက်လုံးများတွင်အရေးများတရိပ်ရိပ်ပေါ်ပေါ်လာကြသည်တိတ်တထသည်ပညာရှိသူခမိတ်များ၏တရားစကားဝိုင်း၌ပါဝင်ဆွေးနွေးမှုသည်မှလည်းများလာပေပြီတငယ်ချင်းကောဝင်သားနှင့်တရားစကားညင်းခုံဆွေးနွေးမှုသည်မှလည်းတကြိမ်မကပြီကမ္မထံဘာဝနာပွားများအားထုတ်ဖူးသည်မှာလဲအကြိမ်များလာပြီသူသည်မြင့်မြတ်သောအခရာစာလုံးဖြစ်သည့်အုံကိုလဲအတတ်မထွက်ဘဲရွတ်ဆိုတတ်နေပြီအာနာပါနာကမ္မထံကိုစီမြန်းရင်းနှင့်လဲထို့အုံအခရာကိုရွတ်ဆိုတတ်နေပြီမြင့်မြတ်စင်ကြယ်သောစိတ်နှလုံး၏အရာဝန်းသည်သူ၏နှစ်ဖူးပြင်၌ထုံလင်းတောက်ပနေ၏မိမိဘဝ၏အတွင်းသား၌တည်ရှိနေသောနေဆာတူဝါဖြစ်သည့်အတ္တကိုလည်းသူသည်သိတတ်မြင်တတ်ဖြစ်နေလေပြီမိမိသား၏ဉာဏ်ထမြက်ပုံနှင့်ပညာဘုဒ္ဓလိုက်စားပုံကိုတွေ့ရသောကြောင့်ဖခင်သည်ပီတိဖြစ်နေသည်မိမိသားသည်ပညာရှိတဦးဖြစ်လာလိမ့်မည်ဟု၍၎င်းယောဂီပုဂ္ဂိုလ်ကြီးတဦးဖြစ်လာလိမ့်မည်ဟု၍၎င်းဇမနာမျိုးနွယ်၏မကိုင်းတရဖူဖြစ်လာလိမ့်မည်ဟု၍၎င်းဖခင်ကမြင်ရောက်နေသည်မိမိသား၏ထဘုံထိုင်ဘုံသွားဘုံလာဘုံကိုတွေ့ရသောအခါမိခင်သည်ဘဝင်မြင့်နေ၏တောင့်တင်းတက်မှပြီးလှပပြေပြစ်သည့်တိတ်တထသည်အလွန်တရာသိမ်မွေ့နူးညံ့စွာဖြင့်မိခင်ကိုယိုသေးသမှုပြုလေသည်မြို့တွင်ရှိလမ်းမများမှတိတ်တထလျှောက်သွားသည့်အခါ၌သူ၏ထဲဝါလျက်ရှိသောမျက်ခုံမဟာသွေးပါသောမျက်လုံးပြေပြစ်သည့်ကိုနီကိုသားကိုတွေ့ရသည်ဖြစ်၍ဇမနာသမီးဖြူများသည့်တိတ်တထအားအငမ်းမရကြည်ကြသည်ချစ်ကြသည့်စိတ်ပေါ်လာကြသည်ဇမနာ၏သားတစ်ယောက်ဖြစ်သူခေါဝင်သားမှမူသူ့ကိုအချစ်ဆုံးဖြစ်လေသည်ခေါဝင်သားသည်တိတ်တထ၏လှပသောမျက်လုံးနှင့်ကြည်လင်ပြတ်သားသောအတန်ကိုချစ်၏တိတ်တထလမ်းသွားပုံကိုနှစ်သက်၏တိတ်တထ၏တိမ်မွေ့သောဟန်အမူအရာကိုသဘောကျ၏တိတ်တထလှုပ်သည်များပြောသည်များဘာမဆိုအကုန်ကျေနပ်၏တိတ်တထ၏ပညာတိတ်တထ၏ထက်မြက်သည့်အတွေးခေါ်တိတ်တထ၏ခိုင်မာသောစိတ်ဓာတ်တိတ်တထ၏မြင့်မြတ်သောတရားဓမ္မစိတ်ကိုမူအကြိုက်ဆုံးဖြစ်လေသည်တိတ်တထသည်တာမန်ဗြမဏရိုးရိုးတရားဖြစ်လိမ့်မည်မဟုတ်ဟု၍၎င်းရစ်ပူစော်ပေးသူဗြမဏတရားဖြစ်လိမ့်မည်မဟုတ်ဟု၍၎င်းမျက်လှဲ့ပင်စလက်အကြောင်းများကိုပျော်ပြီးစီးပွားရှာသည့်ငွေမက်သည့်ဗြမဏတရားဖြစ်လိမ့်မည်မဟုတ်ဟု၍၎င်းအချောက်တိုက်ဘဝင်မြင့်နေသည့်ဆာဟောစရာဗြမနာတရားဖြစ်လိမ့်မည်မဟုတ်ဟု၍၎င်းစိတ်ယုံမှရှိသည့်ပရောဟိတ်စင်လဲဖြစ်လိမ့်မည်မဟုတ်ဟု၍၎င်းသို့မဟုတ်တိရစ္ဆာန်အုပ်ထဲကယိုအာသည့်တူကလေးတကောင်ဖြစ်လိမ့်မည်မဟုတ်ဟု၍၎င်းခောဝိန္ဒာကတွက်လေသည်သူကိုယ်တိုင်လဲယင်းအမျိုးစားတွေကတခုခုမျှဖြစ်လို့စိမ့်မရှိပေအရာအထောင်သောအခြားဗြမနာတို့ကဲ့သို့သောဗြမနာတယောက်လဲဖြစ်လို့စိမ့်မရှိပေမြင့်မြတ်ကြီးကျယ်သောအချစ်ဆုံးဒိဋ္ဌထနောက်သို့သာလျှင်သူလိုက်လိုသည်ထို့ပြင်အကယ်၍ဒိဋ္ဌထသည်နတ်ဖြစ်ပြီးနတ်ပြည်ဆံလျှင်ထို့အချိန်ခါ၌လည်းခောဝင်သားသည်ဒိဋ္ဌထ၏တငယ်ချင်းဖြစ်နှင့်ဒိဋ္ဌထ၏အဖို့ဖြစ်နှင့်ဒိဋ္ဌထ၏အလုအကျွေးဖြစ်နှင့်ဒိဋ္ဌထ၏လန်တန်ကိုင်ဖြစ်နှင့်ဒိဋ္ဌထ၏အရေးဖြစ်နှင့်ဒိဋ္ဌထနောက်သို့သာလျှင်ခက်ချက်မကွာလိုက်ပါလိုလှသည်ရှင်တို့လျင်ဒိဋ္ဌထအားအာလုံကချစ်ကြမျက်နှိုးကြသည်ဒိဋ္ဌထကလည်းအာလုံအားကြည်နက်နှစ်သိမ့်အောင်ပျော်ရွှင်အောင်ပြုမူလေသည်တို့ရာတွင်ဒိဋ္ဌထကိုယ်တိုင်ကမူမပျော်ရွှင်ကြပေတပန်းဥယင်တွင်ရှိနှင်းစီပင်များပွင့်လန်းဝေးစားနေသည့်လမ်းများပေါ်တွင်ရှောက်သွားသည့်အခါသမယား၌၎င်းတန်းကြုံပန်းရုံများ၏ညှို့မှိုင်းသောအရေးအောက်၌ထိုင်ပြီးကမ္မထံဘာဝနာပွားများအားထုတ်နေသည့်အခါသမယား၌၎င်း
ဆိုင်နှလုံးဖြူစင်အတွက်မြတ်တော်ရေချိုးခြင်းပြုလုပ်နေသည့်အခါသမယနိုင်၎င်း တရေဦးရင်ဤတခဲနဲ့ညို့မိုင်းလျက်ရှိသောအရေးအောင်၌ထိုင်ပြီးရစ်ပူဇော်နေသည့်အခါသမယနိုင်၎င်းအလုံးတရားသိမ်မွေ့ပြည့်ဖြစ်သောအမှုရာများဖြင့်သူသည်အာလုံးအားနှစ်သိမ့်စေခဲ့သည်ရှင်ပြုံးစေခဲ့သည်တို့ရရင်သူဤနှလုံးအကျဉ်း၌မူနှစ်သိမ့်မှုမရှိခဲ့ရှင်ပြုံးမှုမရှိခဲ့မျက်နှာတီမာ၎င်းမြင့်ခါရင်ပျော့ပျော့ပြက်ပြက်ဖြစ်နေကြသောကြဲတရားများမှ၎င်း နေမင်းဤဝင်လူစဲနေရောက်ကြီးများမှ၎င်းအိမ့်မက်များနှင့်ရက်နာခြင်းမရှိသည့်အတွေးများသည့်သူ့ထံသို့ဝင်လာမဆဲဖြစ်နေသည်အိမ့်မက်များနှင့်စိတ်နှလုံးမငြိမ်သက်မှုများသည့်ရစ်ပူဇော်သည့်မီးဤအခိုးအငွေ့များမှ၎င်းရိဂဝေတာဤဂါထာမန္တရားများမှ၎င်း လူကြီးသူမပြမနာများ၏အဆုံးအမဥပဒေတာများမှ၎င်းပေါ်ထွက်ပြီးသူ့ထံသို့လာနေကြသည်တိဒတ်ချသည်မိမိတန်တန်၌မကျေနပ်မရောက်ရဲမှုအစေ့များအညွန့်အညောက်ပေါ်လာပြီးဆိုသည့်အကြောင်းကိုသိစားပြုလာသည်သူဖခင်မိခင်၏ချစ်ခြင်းမေတ္တာနှင့်တငယ်ချင်းခေါ်ဝင်ကြ၏ချစ်ခြင်းမေတ္တာတို့သည်အခါခတ်သိမ်းပင်သူ့ကိုရှင်ပြုံးအောင်မလုပ်ဟူ၍၎င်းသူအားငြိမ်းချမ်းမှုမပေးဟူ၍၎င်း သူကိုကျေနပ်မှုရောက်ရဲမှုရအောင်မပြုတ်ဟူ၍၎င်းတိဒတ်ချနားလည်စားပြုလာသည်သူ၏အရေးချင်းပြေဝသည့်ဖခင်နှင့်ဆရာသမားများသည့်၎င်းပညာရှင်ဗြဟ္မဏများသည့်၎င်းသူတို့၏ကြွယ်ဝသောပညာကောင်းပညာမွန်များကိုသူ၏စိတ်တုံးနေသည့်ခွက်ထဲသို့လောင်းထဲကြသည်တို့ရရင်သူ၏ခွက်သည်ပြည့်မလာသေးပေ သူ၏အသိဉာဏ်သည်ရောက်ရဲတင့်ကြိမ်မှုမရှိသေးပေ။သူ၏ဝိညာဉ်သည်ငြိမ်းချမ်းမှုမရှိသေးပေ။သူ၏နှလုံးသည်တည်ငြိမ်မှုမရှိသေးပေ။ရင်းတို့လျင်သူတန်တရားဖြစ်လာသည်။မြတ်သောရေချိုးခြင်းမှာကောင်းမွန်လာပါသည်။တို့ရရင်ရင်းသည်ရေမျှတာလင်းဖြစ်သည်။ရေချိုးခြင်းသည်မကောင်းမှုများပပျောက်ဆင်ကျဲသွားအောင်လည်းမတတ်နိုင်ပေ။ပူပန်နေသည့်စိတ်နှလုံးကိုလည်းအေးချမ်းရှင်လန်းသွားအောင်မပြုတ်နိုင်ပေ။ ရစ်ပူဇော်ခြင်းနှင့်နတ်ဒေဝတာများအားပတာပူဇော်ခြင်းများသည်မုံမြတ်လာပါသည်တို့ရရင်ရင်းအပြုမှုများဖြင့်ပြည့်စုံလုံလောက်ပြီလောရစ်ပူဇော်မြတ်မှုများသည်ချမ်းသာရှင်လန်းမှုကိုပေးစွမ်းနိုင်ပါသလောနတ်ဒေဝတာများကရောပြမမင်းကကမ္ဘာလောကကိုဖန်ဆင်းသည်ဆိုသည်မှာမှန်ပါ၏လောအတ္တဒီတာလင်ကမ္ဘာလောကကိုဖန်ဆင်းသည်မဟုတ်ပါလော နတ်ဒေဝတာဤပုံပန်းတတံများသည်လဲကျွန်ုပ်နှင့်တင်တို့ဤပုံပန်းတတံများကဲ့သို့ပင်မဟုတ်လောသူတို့တွင်လဲစရာမရဏရှိသည်မဟုတ်လောတို့ဖြစ်လင်နတ်ဒေဝတာများအားရစ်ပူဇော်ပတာခြင်းသည်တင့်မြတ်ကောင်းမွန်မှန်ကန်သည့်အပြုအမူဖြစ်ပါမည်လောလူသည်အတ္တဒီဟုသောတခုဒီသောအရာမှလွဲပြီးအခြားအရာတခုခုကိုပူဇော်ပတာတင့်ပါသလော အကြကိုကောဘယ်နေရာမှာရှာမြင်နေအကြဤနေရာဌာနဘယ်မှာရှိသနည်းအကြသည်အတားအယိုးမဟုတ်အတွေးအသိမဟုတ်ရင်းတို့လဲပညာရှိများအမိန့်ရှိထားကြ၏တို့ဖြစ်လျင်အကြဘယ်မှာရှိသနည်းအကြရှာသူသွားဖို့ရန်အတွက်တခြားရှာပွေသင့်ရှာပွေအပ်သည့်လမ်းရှိသေးသလောထိုလမ်းကိုမိသူမျှမညွန်ပြထိုလမ်းကိုမိသူမျှမသိသူဖခင်လည်းမသိ သူဆရာသမားလည်းမသိမြင်မြတ်သည့်ဓမ္မဂိတများကလည်းမသိဂျမနများနှင့်၎င်းတို့၏မြင့်မြတ်သည့်ဓမ္မကျမ်းဂန်များသည့်အရာဝတ္ထုအားလုံးကိုသိ၏၎င်းတို့သည်အရာဝတ္ထုအားလုံးအတွင်သို့ထွင်းဖောက်ဝင်ရောက်၏ကမ္ဘာလောကကိုဖန်ဆင်းမှုစကားစတင်ဖြစ်ပေါ်မှုထွက်သက်ဝင်သက်အင်ဒရီတို့၏အစီအစဉ်နတ်ဒီဝတာတို့၏အပြုမှုစသည့်အားလုံးကိုသိ၏ ၎င်းတို့သည်ကျေပြန့်သောအသိဉာဏ်နှင့်ပြည့်စုံ၏တို့ရရင်ရေးကြီးသောအရာဝတ္ထုတစ်ခုကိုတစ်ခုဒီသောအရေးကြီးသောအရာဝတ္ထုတစ်ခုကိုမသိလျင်ထိုအရာဝတ္ထုအလုံးကိုသိ၍ကောဘာအကျိုးကျေးဇူးရှိမည်နည်းဓမ္မကျမ်းဂန်များ၏များစွာသောဂါထာတို့သည်၎င်းအလုံးထက်ပိုပြီးတာမဝေဒာ၏ဥပနိရှတ်တို့သည်၎င်းရင်းအတွင်းကြသည့်အရာဝတ္ထုအကြောင်းကိုပြောပြကြသည် သင်၏ဝိညာဉ်သည်ကမ္ဘာလောကတစ်ခုလုံးဖြစ်သည်ဟုရှင်လင်းပြတ်သားစွာရေးသားထားသည်။
အေးပြောသွားရင်လူသည်မိမိ၏အတွင်းသားတဲ့သို့ချိုးဖောက်ဝင်ရောက်သွားပြီးအတ္တနိုင်နေထိုင်၏ဟူ၍ပြောပြထားသည်။ရှင်ကထာပုပ္ပမြာ၌အံ့ဩဖွယ်ပညာဉာဏ်များစုနေကြသည်။ယသိသူတော်ရှင်တို့၏အသိပညာအားလုံးကိုပြားများတို့မိထားသည့်ပြားရည်ကဲ့သို့ဆင်ခြင်တန်ပြန့်စွာနှစ်လိုပွဲဘာသာစကားလုံးများဖြင့်ဖွင့်ပြထားသည်။ ပြမနာပညာရှိဖို့စင်ပေါ်ဆက်တို့တို့မိထိန်ထိန်ထားခဲ့သည့်ယင်းကျွယ်ဝသောအသိပညာအစုပုံကိုခက်လွယ်လွယ်ဥပိ္ပခာပြုလိုက်၍မဖြစ်ပေ။တို့ရရင်ယင်းကျွယ်ဝသောအသိပညာကိုရရှိရုံသာလည်းမဟုတ်သိမြင်ထိတွေ့ခြင်း၌အာမြင်မှုရှိကြသောထိုပြမနာများထိုပရောဟိတ်များထိုပညာရှင်များယနေ့ပင်မှရောက်ရှိနေကြသနည်း။အိပ်ပျော်နေစဉ်၌အတ္တကိုရရှိပြီးထိုအတ္တကိုနိုးနေသောအခါ၌၎င်း အသက်ရှိနေသည့်အခါ၌၎င်းနေရာအနှံ့အပြားစကား၌၎င်းအလုံး၌၎င်းထိန်းထား၌သည့်ထိုဉာဏ်ရှင်ပညာရှင်များအခုဘယ်ရောက်နေကြသနည်း။တေဒတ်ချသည်ထိတ်တန်ပြမနာများစွာကိုသိ၏။အားလုံးထက်ပိုပြီးသူဖခင်သည်မြင်မြန်စင်ကြယ်သူဉာဏ်ပညာကြီးသူလေးစားအပ်သူပြမနာတူဖြစ်၏။သူ၏အမူအရာသည်ငြိမ်သက်၏မြင့်မြတ်၏ သူ၏ဘဝသည်စင်ကြယ်ကောင်းမြတ်၏သူ၏စကားများသည်နက်နဲ၏သူ၏အုံနောက်၌လှပမြင့်မြတ်သောအတွေ့အခေါ်များဆွေနေ၏။ဤ၍ဤများတသိနားလဲ့နေသောသူသည်ပင်လျှင်စိတ်အေးလက်အေးနေရပြီလော။ငြိမ်းချမ်းမှုရရှိပြီလော။သူလည်းမရောက်ရဲနိုင်သေးသောသူ့တေတီတယောက်ပင်မဟုတ်လော။သူကမရောက်ရဲနိုင်သည့်မသိမှုဖြင့်ဓမ္မခီးကိုဆက်မသွားဘူးလော။ ရှိပူဇော်မှုများ၌၎င်းကြံခန့်စာအုပ်များ၌၎င်းပြမနာတို့၏တရားအစုံမ၌၎င်းသူသည်မသိသေးသည့်အရာကိုမစုမစမ်းမရှာဖွေဘူးရော်လော။သူသည်အပြစ်အနာအစာမရှိသူဖြစ်တော်လည်းနေစဉ်နေတိုင်းပဲကြောင့်မျက်တော်ရည်ချိုးခြင်းဖြင့်မိမိအပြစ်ကိုစေ့ကြောပြီးမိမိကိုယ်ကိုစင်ကြယ်အောင်ပြုလုပ်နေသည်။ရှင်တို့ဖြစ်ပါမူသူ၏အစ္စတိကတန်တန်၌အတ္တမရှိဘူးလော။ သူ၏နှလုံးအတွင်း၌အချက်လက်မရှိဘူးလော။လူသည်မိမိ၏အစ္စတိကတန်တန်တွင်မှသာလျှင်အချက်လက်ကိုရယူသင့်သည်။လူသည်အချက်အလက်နှင့်ပြည့်စုံအောင်ပြုသင့်သည်။ထို့မှတစ်ပါးအခြားသောအရာများသည်ရှာမိခြင်းသာဖြစ်သည်။မိမိကိုယ်ကိုလှည့်စားခြင်းသာဖြစ်သည်။ဤကတေဒတ္ထာ၏အတွေးဖြစ်သည်။တေဒတ္ထာ၏မသိမှုဖြစ်သည်။တေဒတ္ထာ၏ခံစားမှုဖြစ်သည်။တေဒတ္ထာသည် စံတော်ကရဥပနိရှိမတတဟဝအေတတပြမနောနာမတစ္ဆာမိတိအဟရဟဘအေဝံဝိတကလောကမေတိဟုသောဂါထာပတ်ကိုမကြာခဏရွတ်ဖက်တရစေနေသည်။နတ်ပြည်နတ်လောကသည်အနီးအနားမှပင်ရှိသည်ဟုထင်နေရသည်။သို့ရာတွင်သူသည်ဘယ်ရောမြာထိုနတ်ပြည်နတ်လောကသို့မရောက် ဘယ်ရောမြာနောက်ဆုံးမသိမှုသည်ပြည့်မသွားခဲ့။ထို့ပြင်သူသည်သောသူကိုတရားအစုံမှညွှန်ကြားဟောပြသောပညာရှိကြီးများထဲမှလည်းနတ်ပြည်နတ်လောကကိုရောက်ရှိသွားသူဟူ၍တဦးတယောက်များမရှိ။ထာဝရမသိမှုပြင်းငြိမ်းသွားသူဟူ၍လည်းတဦးတယောက်များမရှိ။ဂောဝိန္ဒတေဒတ်ထာသည်သူမိတ်ဆွေအားခေါ်လိုက်သည်။ဂောဝိန္ဒလာညောင်ပင်ကိုသွားကြရအောင်။ ဟိုမှာငါတို့ကမ္မထမ်းထိုင်ကြမယ်။သူတို့သည်ညောင်ပင်အောက်သွားကြပြီးလင်တယောက်နှင့်တယောက်အလန်း20လောက်ခွာပြီးထိုင်လိုက်ကြ၏။အုံကိုရွတ်ရန်စနစ်တကျထိုင်ပြီးသောအခါတိတ်တထသည်ပရဏဝေါဒနုတယောဟတ္တမပြမတလက္ခယာမုစတိအပရမတေနာ ဝိတယေဖြင့်တရဝတ္တမယောပံကိဟူသောဂါထာဘက်ကိုရွတ်ဖက်တရစေလိုက်သည်။တိတ္ထထယုတ်သောစကားမှာစံတော်ကေယဥပနိရှိအထမပပချကစတုထခန္ဓာဂါထာ၄၅ဖြစ်သည်။ ရင်ကာထာကိုမူလစာရေးစရာဤစာနိုင်မည်သို့ရေးထားသည်ကိုမသိရတော့လေအင်္ဂလိပ်ဘာသာပြန်နိုင်မှုအနေအထိပ္ပယ်များကိုသာပြန်ထားသည်။အနေအထိပ္ပယ်ကအမှန်စင်စစ်အားဖြင့်ပြမဟုသောအမည်သည့်သစ္စာဖြစ်၏။
yin a chak ko ta kae ti tu di na pi na loka tu nei sin nei da yau shi i nyama a na pyan tu thon san tai kamatan tai di chain sei twa do ka go win ja di mat tet ya lai i a chain ma nyet ni si sa phit la le bi nyet ni si sa chain mat daw ye chu chin ko pyu yan a chain yau la le bi tu di dai tat cha ko kho lai i ဒေဒထထမစကပြံမယဒေဒထဒီနေရမရွေးထိုင်နေဤသူဤမျက်လုံးများသည်ခྱི་ကွာလာသောရီမှန်းချက်ရှိရာသို့စူးဆိုင်ကြည့်နေကြသည်ထင်ရဤရှာပြားကလေးကိုတွားနှစ်ခုအကြားတွင်တိတ်ထားဤသူကိုကြည့်ရသည်မှာအသက်ရှူနေသည်ဟုမထင်ရထိုတိုင်းထိုင်ပြီးသူသည်ကမ္မထံဘာဝနာကိုပွားများရင်းအုံကိုစဉ်းစားဆင်ခြင်ရင်မိမိဤဝိညာဉ်ကိုမြားခဲ့သို့ဗျမဖျားသခင်ရှိရာကိုချိန်ရွယ်ထား၏တခါတုန်းကသမဏအချို့သည်ဒိဋ္ဌချဤမျိုးမှဖြတ်သွားကြဘူးသည်ဒေတာစာရိခီလှဲ့လှဲ့နေသည့်ယောဂီ၃ဦးတို့ဖြစ်ကြသည်၃ဦးလုံးပင်ကိုယ်ကာယကျုံလီ၆ကပ်နေသူများဖြစ်ကြ၏အရွယ်အားဖြင့်မူအိုလည်းမအိုပြိုလည်းမပြိုသူတို့ဤပခုံး၌မြေမှုန့်အလိမ့်လိမ့်ကပ်နေ၏သွေးစသွေးနာပိတ်ကျက်နေ၏သူတို့သည်ကိုယ်လုံးကြီးများဖြစ်ကြ၏နေအောင်စားသည်ဖြင့်အသားရည်များမွေး66ဖြစ်နေ၏သူတစ်ပါးနှင့်လည်းရောရောနောနောမရှိပုဂ္ဂိုလ်သူပုဂ္ဂိုလ်ဆန်းဖြစ်နေကြ၏ကြည့်ရသည်မှာနှစ်မြို့ပွဲလည်းမရှိလူအတိုင်းဝိုင်းနေ၌တောခွေးပိန်များရောက်လာတကယ်သို့ထင်ရ၏သူတို့၏လေးဘက်လေးတန်း၌ငြိမ်သက်နေသောအတွေ့အသည့်ပတ်ဝန်းကျင်လွှမ်းနေ၏သူတို့၏အကျင့်မှာအပြုမဟုတ်အဖြတ်ဖြစ်၏မိမိတို့၏ဘဝကိုအညာတာမဲ့စွာလှည့်လျူရှုထားသူများဖြစ်ကြ၏ဒေဒထယုဆိုသောဂါထာမှာမုံတကဥပနိရှက်ဧကဒသမပပထကဒုတိယခန္ဓာစတုထတုတ်ဖြစ်သည်ဤနေရာ၌လည်းမူလစာရေးဆရာဤစာတွင်မြေကဲ့သို့ရေးထားသည်ကိုမသိရတော့လဲအင်္ဂလိပ်ဘာသာပြန်၌မူအနတ်အဓိပ္ပာယ်ကိုသာပြန်ထားသည်အနတ်အဓိပ္ပာယ်ကအုံသည်လေးဖြစ်၏ညားသည်အတ္တဖြစ်၏မြမသည်ညား၏ရည်မှန်းချက်ဖြစ်၏လူသည်ထူရီမန်းချက်ကိုဆွဆွမြဲမြဲထားသင့်သည်မြမအ내ပြန်သူညနေစည်းစာအခါကမ္မထံဘာဝနာပွားများချိန်ကုန်လွန်သွားသောအခါတိတ်တထသည်ဂောဝိန္ဒအားပြောလိုက်လေသည်မိတ်ဆွေညဖြန်ကကြာရင်တိတ်တထတော့တမနာတွေနောက်လိုက်သွားတော့မယ်သူလည်းတမနာလုပ်လိမ့်မယ်ဘောဝင်တာသည်သူ့စကားကိုကြားရပြီးသူ့မိတ်ဆွေမျက်နှာပေါ်တွင်ပေါ်နေသည့်ခိုင်မြဲသောအဆုံးဖြတ်ကိုမြင်ရသောအခါဖြူဖက်ဖြူလျော်ဖြစ်သွားသည်လေးမလွတ်လိုက်သောမြားကဲ့သို့ဒိဋ္ဌချာ၏အဆုံးဖြတ်သည်ရေမှန်းချက်ရှိရာသို့ရောက်ရှိ၏၌တိမ်ဆောင်းသွားခဲလှသည်သူ့မိတ်ဆွေမျက်နှာကိုတစ်ချက်ကြည့်လိုက်ရုံမျှဖြင့်အင်းအလုတော်စပြီဟုဘောဝင်တာသဘောပေါက်သွားသည်ဒိဋ္ဌချာသည်မိမိလမ်းမိမိခီးကိုထွက်လာခဲ့လေပြီဒိဋ္ဌချာ၏ကံကြမ္မာသည်ပေါ်လွင်လာလေပြီဒေဒထာ၏ကံကြမ္မာနှင့်အတူတကွသူ့ကံကြမ္မာလည်းထင်ရှားပြတ်သားလာပြီ။ရှင်သူစဉ်းစားပြီးနှင့်ဂောဝင်ကြသည်။ငပြောဖက်ကဲ့သို့ဖြူဖက်ဖြူရော်ဖြစ်နေလေ၏။ဒေဒထာမင်းဖခင်ကမင်းကိုခွင့်ပေးမှာတဲ့လား။ဂောဝင်ကြသည်ဒေဒထာအားမေးလိုက်သည်။ဒေဒထာသည်အိပ်ပျော်နေရမှနိုးလာသည့်အလားသူ့မိတ်ဆွေကိုကြည့်လိုက်သည်။သူသည်ပြက်ပြက်တကယ်တို့တခဏအတွင်းမှာပင်ဂောဝင်တာ၏စိုးရိမ်မှုကြောင်ကြာမှုအာရုံမှုကိုသိရှိနားလည်သွား၏ဖြင်းညင်းစွာပင်သူကပြန်ပြောလိုက်သည်ငါစကားရှိမနေခြင်းတော့ဂောဝင်တာမျက်ဖြန်ကမိုးလင်းလာတဲ့တပြိုင်တည်းကတမနာဘဝကိုအစပြုတော့မယ်ဒီကြောင့်နဲ့ပတ်သက်ပြီးနောက်ထပ်စကားမဆိုင်ကောင်းလိမ့်မယ်တိတ်တချာသည့်အခန်းတစ်ခုအတွင်းသို့ဝင်သွား၏ထိုခန်းထဲ၌ဖခင်ဖြစ်သူသည်ဖျားပေါ်မှထိုင်နေသည်ဒိဋ္ဌထာသည်သူဖခင်နောက်ဖက်သို့သွားပြီးသူရောက်ရှိနေသောသူဖခင်မသိမချင်းမတုံမလှုပ်ရက်နေသည်ဖခင်ဗြဟ္မဏကြီးကမေးလိုက်သည်ဒိဋ္ဌထာလားဘာပြောချင်လို့လဲဒိဋ္ဌထာကအဖြေပေးလေသည်အဖေခွင့်ပြုရင်ကျွန်တော်တခုပြောချင်ပါတယ်ကျွန်တော်နှစ်ဖြန်ကအဖေအိမ်ကထွက်ခွာပြီးတမနာရိစီလိုက်သွားတော့မယ်။ကျွန်တော်တမနာတူဖြစ်ခြင်းနဲ့စိတ်ဆန္ဒပြင်းပြနေပါတယ်။အဖေအနေနဲ့ကန့်ကွက်မှာမဟုတ်ဘူးလို့ကျွန်တော်စိတ်ချယုံကြည်ပါတယ်။
เจ้าชายยามยาโทรประเด็นพ่อแม่กูพิจารณาดีอธิพากันพิมพ์หน้าจิตติสกามะเปียวจงนี่บ่าวเอลงในอีตาพิจารณาแล้วอุจิบิมาจงมาเล่าเรื่องในอีพากันพิจารณาพี่บ่าวนายเจ้าอยู่แก่ตัวชายในอีเจ้าชายยามยาก็กางเกงพิจารณาพิจารณาจับบีโจนามาพากันอาเปียวเลยดีโจดานิสกาโอเจฮิเจเปียวรับพิมพ์หน้าอีนี่เนี่ยไม่เลี้ยวบ่าวแต่แม่งานนั่นเราเนี่ยมาเสียมันเช่นมาตาเพี้ยนเลยไม่เสียดีเลยเจ้ามันนำอยู่งานเอาเท่ามาจ้าจังพากันพิมพ์หน้าจีดีเพี้ยนยิ้มสวาทาไหลดีเดี๋ยวจะทากามูและอุจิเลียมาจงมันเล่าเป็นเสียมเนี่ยยันนี่แม่บ้าเศร้าหนีอะไรพากันงานไม่ไหลดีเจ้าบ้าเศร้าหนีอะไรเพี้ยดีบ้าเลยเดี๋ยวจะทากาเปลี่ยนเพี้ยดีพากันพิจารณาเสร็จแล้วมันเช่นมาตาเพี้ยน แค่ไหนมาทรัพย์เอียร์เรตัวและเอ็กไลเลอีจะนายแค่ไหนจะตัวอีตัวอย่างเรียนพิมพ์หน้าจีดีเอ็มเปียวแต่เพียงชาบีเอ็งเนี่ยนายหูชาบีชาวโลกนี้ดีทุนน่ะเอ็งเนี่ยก็เปลี่ยนชั่วไลดีตัวดีประเดี๋ยวเงี้ยมาจีไลตัวก็แล้วอุจิบีมันเล่าไม่เสียยันนี่ตัวแต่เดี๋ยวชาโก้จุ่มยันดีตัวอีกว่าเปียวตัวอินจีมาจะเล่นเล็บเสียนี่ดี นั่นลงใจเรียนน่าจะลาตะเพียงพากันพิมพ์หน้าจีดีเอียร์เรียนเปลี่ยนเลไล่เปลี่ยนเลยอีกน้าจะนายจ้าตัวเปลี่ยนอีกตัวอย่างเรียนพิมพ์หน้าจีดีเอียร์มียาตะเพียงชาบีเอเนรินหูชาวดีชาวลงในบินาเอียนเปลี่ยนชั่วตัวเปลี่ยนเลยดีโชคาลาชั่วลาดีก็จุยาดีประเดี๋ยวเงี้ยมาจีไล่เปลี่ยนยาแล้วอุจิบีมันลงมาเสียยันนี่ตัวเตยเดชาก็จุยาเปลี่ยนดีตัวอีนิวเดจีบอนายลาอย่างจะเล่นเล่าเนี่ยดี ตัวอีนิวเดจีบอนายลาอย่างจะเล่นเล่าเนี่ยดีนั่นลงใจเรียนน่าจะลาตะเพียงพากันพิมพ์หน้าจีดีเอียร์เรตัวเล่ไล่เปลี่ยนเลยดีชนะจะนายอีจารินจะคานายอีจารินจะคาพากันพิมพ์หน้าจีดีท่าท่าลาบีประเดี๋ยวพากันในจีลาอย่างเอาในละก้าเจียงเอาในละก้าอำมาตย์ในละก้ามันเล่าไม่เสียยันเย่ยันนี่ตัวเตยเดชาก็จุยาอี ชนะพากันพิมพ์หน้าจีดีจะนายบีจะนายชนเน้นเน้นลาบีอ่ะแค่เดียวแล้วมีอ่ะจีอีจะอยู่แก่ตัวมันเล่าไม่เสียตาเลยยันนี่ตัวเตยเดชาก็จุยาดีตัวอินเดโลเนรินโจดาโตกะเปียจอมันนัตตามยาปีเซนลาเลยดีชนะมูมันเลมีนี่ปีแต่นายนายพากันพิมพ์หน้าจีดีจะเป็นลาบีอ่ะแค่เดียววินจีเป็นเลยดี ตาลูเลมาเนียมาช่วยยามเย็นเย็นนี่ดีพากันพิมพ์หน้าจีดีตาพิจิตรอาเยี่ยมเอาเสียดูจะยาวลูลูลูเซนดูเซนจะยาวลูลูเทมันนี่ดีเดี๋ยวจะถ้าไม่เบาเศร้าเนี่ยเลยพากันงานไม่ไล่เปลี่ยนเลยอีเบาเศร้าเนี่ยสุราเพื่อที่ตาไปไม่โมเลนที่มันจะที่ยันนี่ที่ที่ลูกไปยาเศร้าเนี่ยมันลูละ โอเคจะนอนยาสาวนี่ไหมไม่หมอลามาบอกเตยเดชะจะนอนลาหมอลามาไม่เอี่ยวตัวมาบอกเตยเดชะจะนอนเอี่ยวตัวบุ้ยบาดีเลยไม่เตยตัวมาบอกเตยเดชะจะนอนลาเตยตัวมาเอ็งปีรักกูพากันสกาวน้าทางอะไรที่ไรเราไม่ต้องมาจ้าวละเตยเดชะไปร้องมือสู้กูพากันสกาวน้าทางมาเลย จะเป็นเมงโก้เจ้าและชอลายบีบอเตยเดชาหากูพากันเจ้าเราไปลงไหมในอียางจีอุติแค่ได้วันยาวลาดีเตยเดชาดูมีอาจารย์เงาจงลาดีกูพากันพิมพ์หน้าจีจุยาอีตัวอย่างเรียนเตยเดชาอีมีหน้าในหมู่โซเซมีอาจงลบเชมสีตัวอีมีลมยาดีไว้กว่าลาดอีจะตัวแลมยาจีในอีเตยเดชาดีมีเมเนอจูเอ็นนายจะจานีนายน้อมีมหัศจรรย์ มีมีดูกูส่งความท้าบีบีพิจารพากันพิมพ์หน้าจีเยี่ยมมีตัวอีพากันดีเตยเดชาอีปกครองกูไกลไล่ดีเมนจอดช่วยจอดไม่เอาละแต่มันน่าเล่าจอดไม่เอาละแกยังเมนจอดเรามีมีจะเมงลาวมีจุ้ยลูซี่เปลี่ยนลาบีง่าวเลยยุ่งจ้าเปียตาบ้าแกยังเมนหัวมาพามาชูดาวมาจุ้ยยังเลยเปลี่ยนลาแกบอกงานรถจะแพงจูเนจิวจารีโอเยปูโซจามะแกตัวบีร้อ เมื่อไม่กี่นาทีเมื่อเปิดตัวเมื่อสุราเปียวเปล่าเลยงานจะคุ้มยังจะตัวบีเมื่อจะยิ่งชูเชนเปลี่ยวเชียงยาวลาบี
Thakin Brahmanaji di dai bakon paw ma mimi lat ko yauk lai pi a pyin do thwat twa le yi. Teidatha di twa mi pyu do kha ta yain ta yain phit ni di. Tu di ko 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 chain cha lai pi le tu phakin a u nyot yu ti pyu lai di. Cho na phakin pyo cha di dai pyu lou yan mi kin si do twa le di. Ayon tet chain nai a pyo ni de di myo ma teidatha di thong chin ni di chi da phin ta lan chin thwat kwa twa do a kha. ခယူယူရေးတစ်ခုတည်းနောက်ဆုံးပိတ်တဲတစ်ခုတွင်မှပေါ်လာပြီလင်ဓမ္မခီးတဲ့နဲ့လာဆောင်လိုက်လေသည်မင်းရောက်လာပြီလားတေဒတ်ခြာကပြောပြီးပြုံးလိုက်လေသည်အေးငါရောက်လာပြီခေါဝင်ခြာကပြန်ဖြေလိုက်သည်